ခဲ့ပြီလာတော့ပြိဿတွေကိုတချင်းလေးနဲ့အခမ်းပေးဖို့မင်းရဲ့တောင်းဆိုမှုတွေကိုယ့်ရဲ့ရင်ထဲကဒီတစ်ပုဒ်ကိုရွေးထုတ်လို့တီးဆိုလိုက်ကြရပြီရှုံးသမားနဲ့အရှက်ကြီးလေးပေါ်ချီးအရှက်ကြီးလေးပေါ်ချီအောင်ပိတ်စားသူကိုယ်တိုင်ကမ်းမှာလို့ဒီကလာဝဲလို့ကိုယ်တိုင်ကမ်းမှာလို့အရှုံးသမားနေနဲ့ရှုံး